Hello, my name is Chalo Mokhan Dema. This is Chalo Dikali Tashija Bime. This is the MPP Pitek. Chalo Kia Karen. Kia Karen, so ye. Chalo Kia Karen, no? Kia Karen, so ye. ထောင်းကိုရကိုဇက်ကိုကနေပြီးတော့မှဖတ်ဂျန်နရေးရှင်းထုတ်တယ်2006ကျတော့ကျွန်တော်စကန်ဂျန်နရေးရှင်းထုတ်တယ်2007နေကမှတက်ဂျန်နရေးရှင်းထုတ်တယ်2007နေ့ထိအိုကျော်ဒီယုံနေပဲထွက်တယ်ပေါ့နော်ဒါကီယာကာရန်လေးကိုပြောမယ်ဆိုရင်ဒါကီယာကာရန်ရှိရဲ့အနောက်ရဲ့ဒါအနောက်ပဲကျွန်တော်တို့ကီယာကာရန်ဆိုတော့ကျွန်တော် MPV မိသားစုစီကားတစ်စီးပါပြောမယ်ဆိုရင်တော့မိသားစုစီကားတစ်စီးဖြစ်တဲ့အတွက်ဟိုကျွန်တော်တို့ဒါမိသားစုစီမှာကျွန်တော်အာတီကာရှိတယ် MPV ဟိုဟာ expander ရှိတယ်ပေါ့နော်အဲ့လိုကားတွေကားလေးကိုကျွန်တော်တို့ဒါကျွန်တော်တို့ပြောမယ်ဆိုရင်တော့1.6 decibel လာတယ်2.0 1.6 GDI နဲ့လာတယ်ပေါ့နော် 1.2.0 MPI နဲ့လာတယ်ပြီးတော့1.7 ဟိုဟာပေါ့ CRDI diesel engine နဲ့လာတယ်ဒီကားကတော့ကျွန်တော်တို့ဒါပြောမယ်ဆိုရင်တော့ CRDI နဲ့ပေါ့diesel 1.7 နဲ့လာတာပေါ့ဗျာကျွန်တော်ဘာတွေပါလဲကြည့်ကြည့်ရအောင်ဒါတူတော်လေးပါစမကီပေါ့ ကျွန်တော်မန်ဂျိုးမန်ကောင်ကအော်တိုပါပါတယ်ထဲဝင်ကျွန်တော်တို့အော်တိုနှစ်ချက်ကအော်တိုအော်အော်တိုပေါ့လေးချက်လုံးအော်တိုပါတယ်ကျွန်တော်ထိုင်ကုန်မော်တာရှေ့အဲဒီကျွန်တော်အပေါ်အောက်ရှေ့နောက်အပြင်ကြောမီလဲပါတယ်ပြီးတော့ခါမလဲပါပါတယ်ဒါအရှိပေါ့နော်ရှေ့လဲပါတယ်ကျွန်တော်ဂရိတ်နဲ့ပြောရမှာပေါ့ဗျာဒါကျွန်တော်စမကီပုတ်စတပ်ပါမယ်ဒီဇယ်ပေမဲ့အတန်လေးနည်းနည်းစုပါတယ်ပြီးတော့ခရု
60 ပြီးတော့တီဗီကတော့ပက်ကင်မရာပါမယ်အသေးပဲဘလူးတူးတွေပါနေတော့ချိန်လို့ရတယ်အော်တိုအဲယားကွန်ပါမယ်ကျွန်တော်စစ်စပီနဲ့မောင်းလို့ရပါတယ်ပက်ကင်ဆိုနာပါမယ်ပေါ့အဲပနိုရာမစံရူပါပါမယ်ပနိုရာမယ်ပေါ့ကျွန်တော်2040ဆိုတော့ကျွန်တော်ခြေတယ်ပြောပါမယ်ဗျာဒါနောက်ကိုကျွန်တော်ရှေ့တိုးနောက်ဆုံးလုပ်လို့ရတယ်ပြီးတော့ပက်ကင်များကြီးပါကလေးပါနေဆိုရင်ကျွန်တော်ခေါင်းခေါင်းတင်လို့ရတယ် နောက်တော့ကျွန်တော်ဒါခုံမတင်ရသေးဘူးပေါ့နော်ဒါခုံတင်လိုက်မယ်ဆိုရင်ကျွန်တော်ခေါင်းအောင်စီလို့ရတယ်ပေါ့ဒီဘက်တစ်ချမ်းတော့ပစ္စည်းတင်มาရမယ်အဲနောက်ကိုတော့ရှေ့ကိုတော့နည်းနည်းလေးတိုးมาရမယ်ပေါ့နော်သူအားနေကြကတော့ကျွန်တော်တို့ဒီ11 and 9 fan တစ်ခုပဲပါတယ်အနောက်ပြီးတော့မပါဘူးကျွန်တော်ပထမမှာပြောတာညာဘက်မှာကတော့စီမော်တာလေးတော့မပါပါဘူးဒီဘက်ပဲပဲ ကားလေးကိုတော့ကျွန်တော်ဘင်း950ရောက်ပါတယ်ဝေယူခြင်းနဲ့ဆိုရင်တော့ကျွန်တော်မောင်းတဲ့နေရာထဲမှာကျွန်တော် 09514079 ကိုစက်ပြပြီးတော့မှပေးနေလို့ရပါတယ်ကားကြောင်းလေးတီးခြင်းနဲ့ဆိုရင်လည်း AC လာလိမ့်မယ်